င်္ဂလာပါရှင်မြန်မာတိုင်းပြည်မှာပြောင်းလဲကြိုးဆိုပါရှင်ဒီနေ့ကတော့အလုပ်တွေနဲ့လာပြီးတော့မိဆက်တင်မှာဖြစ်ပါတယ်တကယ်ရှင်းလို့เนาะပရမတ်နေရာကစားတော့အေးအလုပ်ဝဖြစ်ပါတယ်ရှင်เนาะနေရာကစားတော့လန်စီပေါ့เนาะမီအားလာစားကတော့12,000ပေးပါတယ်ရှင်ဒါလေးကတော့တတိမိသားစု9ယောက်ရှိပါတယ်ခွေးကလေးကတော့3,000ရှိပါတယ်ရှင်เนาะဒါလေးကတော့ခွေးကိုကြည့်စရာမလိုပါဘူးရှင်เนาะဒီကတော့အိမ်ပတ်ရှင်ပဲလုပ်ရပါတယ်တပတ်မှာ9ရက်တည်းပေးပါတယ်ရှင်9ရက်မှမနာဘူးဆိုလို့ရှိရင် OTD ကို900ပေးပါတယ်ရှင်နောက်တနည်းကကြတော့ကလင်းထိန်เนาะဒါလေးကတော့အေးအလုံးနဲ့ကလေးတွေပဲဖြစ်ပါတယ်ရှင်လာစား15,000ပါပေါ့နော်နေရာကကြတော့ဘန်ခိုးเนาะဒါလေးကတော့အဓိကကလေးလေးကိုထိန်ရပါတယ်ရှင်เนาะလေးလေးကိုမွေးကိစ္စကလေးလေးကိုထိန်ရပါတယ်ရှင်တော့အခန်းပေးတယ်နိုင်ရပေးတယ်ရှင်တော့နိုင်မှမလားဘူးဆိုလို့ရှိရင် OTD ကို900ပေးပါတယ်ရှင်ကလင်းထိန်တော့တနည်းအားရှိသေးတယ်တကယ်ကျေတော့ဒါလေးကတော့လာစာ13,000ပေးပါတယ်ရှင်နေရာကကျတော့တလင်ချမ်းပဲကပါနော်တတိမိသားစုကတော့3ယောက်ရှိပါတယ်အဓိကကတော့ကလေးလေးကိုထိန်ရပါတယ်ရှင်တော့နှစ်သားအရွယ်ကလေးလေးပေါ့နော်3နှစ်သားအရွယ်ကလေးထိန်ရပါတယ်အေးအလုပ်ကတော့နည်းနည်းပါးပါလို့ရပါတယ်ရှင်တော့တပတ်မှနိုင်ရတည်းပေးပါတယ်နိုင်မှမလားဘူးဆိုလို့ရှိရင် OTD ကို900ပေးပါတယ်ရှင်တော့တနည်းအားကကျတော့အေးလောဖြစ်ပါတယ်ရှင်เนาะဒါလေးကတော့ဘေးပန်းချာမှာပါเนาะဘေးပန်းချာနဲ့နီနီလေးပါပဲရှင်เนาะဆိုလို့လန်ကဘက်ကပေါ့လာစာ12,000ပေးပါတယ်ရှင်တတိမိသားစုကတော့4ယောက်ရှိပါတယ်ရှင်เนาะနိုင်ရကတော့တပတ်ခါနိုင်ရပေးတယ်နိုင်ရမှာမနာဘူးဆိုလို့ရှင် OTD ကို900ပေးပါတယ်တကယ်ရှင်တော့နောက်ဆုံးနေရာကစားတော့နိုင်ရတဲ့အိမ်เนาะဒီနိုင်ရတဲ့အိမ်ကတော့တယောက်မှာလာစာ12,000ပေးပါတယ်ရှင်เนาะနိုင်ရနဲ့မပေါင်းသေးပါဘူးရှင်เนาะပြီးလို့ရှိရင်အလုံးနေရာကကျတော့ဘန်ဖီเนาะဒါလည်းတတိမိသားစုနေရာပဲရှိရတယ်ငယ်ရှင်ဒါပေမဲ့ခွေးကိုတော့အရန်ကိုချစ်တာပါမယ်เนาะဒါပဲပြောလဲဆိုလို့ရှိရင်ခွေးကိုကြည့်ရပါတယ်เนาะဒါရင်ကတော့ခွေးကြောက်တဲ့သူကတော့မရပါဘူးရှင်เนาะအဓိကကတော့အေးလုံးလို့ရပါတယ်တတိဟင်းချက်တဲ့ခါကျရင်ကိုကတော့ဝိုင်းချက်ပေးရမှာဖြစ်ပါတယ်เนาะအခန်းပေးတဲ့ air ကိုရှိတဲ့ TV လည်းပေးပါတယ်ငယ်ရှင်เนาะအဆင်ပြေတယ်ရှင်เนาะတရက်မှနိုင်ရတဲ့တစ်ဖက်မှနိုင်ရတဲ့ရှိရင်နိုင်မှမလားဘူးဆိုလို့ရှိရင် OTD တရက်ကို900ပေးပါတယ်ရှင်เนาะစိတ်ဝင်စားတဲ့ငယ်ချင်းတွေရှိလို့ရှိရင်ကျွန်တော်ဆောင်80မိနစ်ညစာတရုပ်ကိုအမြန်ဆုံးလာစမပေးပါရှင်လာစမတဲ့ခါကျရင် passport နဲ့ wallet ပါမယ်ယူလာပေးပါเนาะအထောက်အထားမရှိတဲ့သူတွေဆိုလို့ရှိရင်တော့စမလို့မရပါဘူးရှင်အခွင့်အရေးတွေလေးတွေသဘောကျတယ်ဆိုလို့ရှိရင် like share လုပ်ပေးပါနော်ကျေးဇူးများတင်ပါတယ်အားလုံးမင်္ဂလာပါရှင်